အခန်း22မြ мян ရှိမွန်မြောက်စာပါရှိမွန်ချင်းဟာရွှေတွေစိန်တွေနဲ့တူပါတယ်ရှားပါသလောက်သူ့တန်ဖိုးနဲ့တူရှိပါတယ်ဆမ်မြူအယ်ဂျွန်ဆွန်ကျွန်တော်တို့အားလုံးဟာအတိမတ်ပြူပြီးရှိကျူတာကိုနှစ်သက်ကြပါတယ်အထူးသဖြင့်ထိုက်ထိုက်တန်တန်အောင်မြင်မှုရတယ်လို့ထင်ရတဲ့အခါမျိုးမှာပေါ့လူတွေဂုံယူဝင်ကြွားနေတဲ့အကြောင်းကိုပြောရမှာလဲသူတို့အတွက်ကြီးမားတဲ့ PT ကိုခံစားရပါတယ်သူတို့ရဲ့ဉာဏ်ပညာရည်ရွယ်မှုအတွေးခေါ်ကောင်းမှုလင်းမြန်သွက်လက်မှုပါနက်လိမ်မာမှုစသဖြင့်တင့်တော်သလိုရှီမုံကန်ထုတ်တာဟာကိုယ့်ရဲ့ညွန့်ငင်ဆွဲဆောင်မှုရဲ့ပရားတိုင်ပဲဖြစ်ပါလိမ့်မယ်တံမိုးထားရှီမုံမှုဟာကျွန်တော်တို့အားလုံးဖို့ထူးထူးကဲ့ကဲ့အရေးကြီးတယ်လို့ဆိုရမှာပါရှီမုံမှုကတွန်းအားပေးလှုံ့ဆော်မှုမီးလင်းဖို့ကြီးရဲ့လောင်စာပါပဲအတိမတ်ပြူရှိကျူးမြောက်စားမှုမရှိရင်လူအတော်များများရဲ့စွမ်းဆောင်မှုတွေကျဆင်းသွားဖို့ရှိပါတယ်။သူတေတီတွေအဆိုအရဝန်ထမ်းအများပြားဟာအစင်းမြင့်ပေးတာထက်ရှိကျူးမှုကိုပိုလိုလားနှစ်သက်တယ်လို့သိရပါတယ်။မှတ်ထားစေချင်ပါတယ်။ကိုသားသမီးဇနီးမယားမိတ်ဆွေတင်ကားဟာနဲ့လောက်ပေါ်ခိုင်ဘတ်တွေကိုကိုရှိကျူးလို့ဝါလေးစားကြောင်းနဲ့တံပိုးထားမှုတွေပြသလိုက်ရင်သူတို့ရဲ့မျက်နာတွေရွှေရောင်ဝင်းလက်သွားမှာအသေးကြပါပဲ။ဒီအဖြစ်ကိုကိုမြင်မှုကြုံမှုပါသလားကိုကိုတိုင်ကောဒီလိုရှိကျူးခံရရင်ဘယ်လိုခံစားရပါသလဲရွန်ရဲ့ဝေဖန်မှုအပေါ်သုံးသပ်ရှုမြင်ချက်ကျွန်တော်ရဲ့ပထမဆုံးအရေးပါတဲ့ပြဿနာကိုသတင်းစာတွေထံမှဝေဖန်ချက်ပါတဲ့အဖြစ်ကိုမနေ့တနေ့ကလိုပဲအောက်မေ့ရပါတယ်ကျွန်တော်ကမဂ္ဂဇင်းဂေါကီရဲ့အဝစီအောက်မှာဆိုတဲ့ဝတ္ထုကိုစင်တင်ပြဿနာလုပ်ခဲ့ရမှာပထမဆုံးထုတ်လုပ်သူလည်းဖြစ်ခဲ့ပါတယ်ဆရာကြီးရဲ့ဝတ္ထုကကနုံလက်ရာဖြစ်တော့ဒရိုက်တာတယောက်အနေနဲ့မဟာစင်ခေါ်မှုကြီးကြုံခဲ့ရပါတယ်ကျွန်တော်မှကြီးမားတဲ့ဝင်းတော့ဝင်ပိုးကြီးပြီးနေတယ်လို့ကြောင်းရွံ့ဆိုးရင်နေရင်တစ်ဖက်ကအခွင့်လန်းကောင်းတစ်ခုရတဲ့အတွက်လည်းဂုံယူနေခဲ့ပါတယ်ဒါပေမဲ့ဖွင့်ပွဲညပြီးတဲ့နောက်တစ်နေ့အစောကြီးမှာတော့သတင်းစာတွေအပြေးလွှားသွားဝယ်ခဲ့မိတယ်ကားထဲမှာထိုင်နေရကသတင်းစာတွေကိုမဖတ်ရသေးပဲတုံလှုပ်ချောက်ရှားနေတဲ့တနအီလောက်ကြာမယ်ထင်ပါတယ်ကျွန်တော်အောင်မြင်မလားကြာဆုံးမလားနောက်ဆုံးတော့ကရုံကရင်လက်တွေနဲ့သတင်းစာကိုအရဲစွန်ပြီးလင်းလိုက်ပါတယ်ပြဇက်စာမျက်နှာမှာစလုံးမဲကြီးတွေနဲ့ခေါင်းစဉ်တက်ထားတာကတော့ကြီးကျယ်ခမ်းနားလာတဲ့ခေါကီရဲ့လက်ရကြီးကျယ်ခမ်းနားလိုက်တဲ့အာတင်ရဲ့ထုတ်လုပ်တင်ဆက်မှုကျွန်တော်ယင်ထဲမှာဝမ်းသာလုံးစို့ပြီးတိမ့်တိမ့်တုံသွားရတာပါပဲဒီနောက်ဘာတွေဝေဖန်ထားအောင်မလဲဆက်ဖက်ကြည့်ပါတယ်။ဆောင်းမရှင်ကကျွန်တော်အရေးရှင်တွေနဲ့ရှုံးယွင်းချက်တွေကိုသူမြင်သလောက်ထောက်ပြပါတယ်။ခံကောင်းခြင်းတော့အားနည်းတဲ့အပြစ်တွေထက်အရေးရှင်ရှိမှုကတာသွားတယ်ဆိုရမှာပဲ။ကျွန်တော်ရဲ့တသက်တာဘဝအစမှာဝေဖန်သူရဲ့သတိထားပြီးရှင်းမှုမှုကအားရှိလာတယ်လို့ကျွန်တော်ကိုတွန်းအားပေးအရှင်မြင့်တင်ခဲ့ရကဝမ်းသာမဆုံးရှိခဲ့ရပါပြီ။ဒီတော့ရှင်းမွန်းနာဟာအရေးပါတလို့ရဖို့လဲခဲရင်နဲ့ဆိုတာကောင်းကောင်းကြီးနားလည်လိုက်ရပါတော့တယ်ညို့ယူဆွဲဆောင်ရေးလက်နက်ကရိယာများမိမိကိုယ်ကိုမိမိတလေတစားတန်ဖိုးထားမှုရဲ့အကောင်းဆုံးအဓိပ္ပာယ်ကတော့လူတယောက်အနေနဲ့သူ့ကိုယ်သူအရှိကျူးခံရလောက်အောင်ဘလောက်ထိုက်တန်တယ်လဲဆိုတာစဉ်ချင်းစဉ်းစားတာပဲဖြစ်ပါလိမ့်မယ်လူတွေရဲ့လှုပ်ဆောင်မှုကိုရှိမွန်လေးလေးသူတို့ကိုသူတို့ဂျင်းနဲ့အားရလေးစားမှုရလေးလေးဖြစ်တဲ့အပြင်ကို့အပေါ်မှာလည်းပိုမိုခင်မင်လာမှာတည်ကြပါလေရှိမွန်ရမှာအောက်ပါလမ်းညွန်ချက်တွေကိုလိုက်နာတင်ပါတယ်ပထမအစဉ်အမှန်ဖြစ်ပါစေတကယ်ရှိမွန်ထိုက်လို့ရှိမွန်နာဟာတစ်ဖက်သားရဲ့ပီတိကြည်နူးမှုကိုပိုမိုကြီးမားစေပါတယ်စေတနာပါပါနဲ့ဦးလိုက်တဲလိုက်ရှင်မှုမှုကသူ့ကိုအနာဂတ်ခရီးမှာဒီထက်မကစွမ်းဆောင်နိုင်အောင်မောင်းနဲ့အားထည့်ပေးလိုက်တာပါပဲမင်းဟာတကယ်တော်တဲ့အတွင်းမှုပဲလို့ပြောတာထက်ဆိုင်ဒီကိစ္စမှာမင်းအစွမ်းပြလိုက်တာသိကောင်းတာပဲပြောင်းလဲတိုးတက်မှုကချက်ချင်းထင်ရှားသွားတယ်ဆိုတာမျိုးကပိုကောင်းပါတယ်ဒုတိယချက်ချင်းရှင်မှုပါကိုကသူ့ကိုရှင်းမနာမြန်လေးသူ့စွမ်းဆောင်မှုကတိုးတက်မှုပိုလင်းမြန်လေးဖြစ်သွားမှာပါစိတ်ရောကိုယ်ကအားတက်သွားတာကိုတတိယအောင်မြင်မှုကြီးတာငယ်တာမရွေးရှင်းမမှုပါပဲစာရေးဆရာကြီးကန်ဘလက်ရှာတမနစ်မန်နေဂျာထဲမှာရေးထားသလိုသူတို့တော်တဲ့ထက်တော်အောင်အမိဖန်ထိန်ပါဆိုတဲ့အတိုင်းပေါ့
တခြားလူတွေကိုရှင်းမွှန်းရတဲ့အကြောင်းကလူအတော်များများမစွမ်းဆောင်နိုင်တဲ့အလုပ်တွေအောင်မြင်အောင်လုပ်နိုင်လို့ပါကိုယ့်အနေနဲ့ညှို့ငွေဆွဲဆောင်မှုရဲ့တော်ကြပ်ကိုကင်ထားသူပြီးပြီးဒီအထာကိုသိပြီးထိထိရောက်ရောက်အသုံးချတတ်ဖို့လိုပါတယ်အခန်း23တကယ်ဖြစ်တဲ့အတိုင်းမူကိုသုံးပါခံစားမှုတစ်ခုကိုဖန်တီးဖို့အကောင်းဆုံးနည်းမှာမြေတိကိစ္စနိုင်မဆိုတကယ်ဖြစ်လာသည်ဟုစန္ဒထပ်သန်စွာခံစားခြင်းပင်ဒီအစ်ရီတိုဒယ်1905ခုနှစ်ကအမေရိကန်စိတ်ပညာအသင်းကြီးဖခင်ဖြစ်ပြီးဟာဗတ်တက္ကသိုလ်ကဗမုခကြီးဝီလျံဂျိမ်းစ်ဟာမှတ်လောက်သားလောက်တဲ့စောင့်ကြည့်လေ့လာမှုတရေလုပ်ခဲ့ပါတယ်သူကစိတ်တက်ကြွလှုပ်ရှားမှုကိုသိနိုင်တဲ့အကောင်းဆုံးနည်းအနေနဲ့ကိုယ်တကယ်မခံစားရတာကိုတကယ်ခံစားရတဲ့အမှန်နဲ့ဟန်ဆောင်လိုက်မယ်ဆိုရင်အစင်မှန်ဖြစ်လာတာပဲလို့မိန့်ဆိုခဲ့တာပါစိတ်အားထက်သန်မှုကိုထပ်တလဲလဲမွေးလိုက်တာဟာမကြခင်ဆိုသလိုတကယ်စိတ်အားထက်သန်မှုရလာမှာပဲဖြစ်ပါတယ်ကိုကပျော်နေမှန်ဒါမှမဟုတ်စိတ်ကနာမငြိမ်းပဲလှုပ်ရှားရှောက်ရှားနေတဲ့အောင်တွေးနေတဲ့အခါမျိုးမှာလည်းမကြမီကာလအတွင်းပျော်ရှင်မှုဝါစိတ်လျှောက်ရှားမှုကိုစတင်ခံစားရမယ်လို့ဆိုပါတယ်။ကိုယ့်ရဲ့ပြင်ပအပြုမူတွေဟာအတွင်းခံစားချက်ကိုလှုပ်ဆွဖန်တီးပေးတာပါပဲ။ကိုယ့်လုပ်ငန်းဆောင်ရွက်မှုများကိုထိန်းချုပ်နိုင်တယ်။စိတ်ပညာရှင်တွေကလူတွေဟာခံစားမှုလိုင်းတရက်စိတ်စောထကြွမှုတွေကိုလိုသလိုခလုံးနှိပ်ဖို့ခက်တယ်ဆိုတာလည်းတွေ့ရှိခဲ့ကြပါတယ်။အာယုံဇောရဲ့တက်ကြွမှုတွေကိုအလိုဆန္ဒနဲ့ဓာတ်ရိုက်ထိန်းချုပ်လို့မရပါဘူးလို့သူတို့ကမိတ်ဆိုကြပါတယ်။ဘာပဲဖြစ်ဖြစ်ပြုမှုလုပ်ကံမှုတွေဟာတည်ငှလေးတစ်ခုနဲ့ဆက်ပြီးကိုယ့်ရဲ့ထိန်းချုပ်မှုအောက်မှာအတော်များများရှိနေတယ်လို့ဆိုနိုင်ပါတယ်။ကိုယ့်ရဲ့အပြုမှုလှုပ်ရှားမှုတွေကိုထိန်းချုပ်စေစားခြင်းအဖြစ်ကိုလိုချင်တဲ့ခံစားခြင်းမှုတွေရနိုင်ပြီလို့မှတ်ရင်တကယ်ရလာမှာပါပဲ။ပြောရရင်တော့ဒီစာအုပ်အခန်းရှင်မှာတင်ပြခဲ့တဲ့အပြင်မှအတွင်းသို့ဆိုတဲ့နည်းနဲ့တူပါတယ်ဒီတော့လှုပ်ရှားလုပ်ကံမှုတွေကစိတ်ခံစားမှုအတက်အကျကိုဖန်တီးရမှာအမှန်တကယ်ပံ့ပိုးကူညီနိုင်တယ်လို့ယူဆပါတယ်ခံစားမှုကိုမောင်းဖြုတ်တဲ့လှုပ်ရှားမှုများတကယ်ဖြစ်သလိုပဲဆိုတဲ့မူအရာကိုကတည်တည်ရှာရှာခံစားရတဲ့အတိုင်းနေထိုင်ပြုမှုရတဲ့အတွက်တကူပြီးခံစားမှုအစ်စ်တွေဝင်လာရတယ်ဆိုတာလည်းမမှားပါဘူးတခြားလူတယောက်နဲ့တွေ့တဲ့အခါမှာဆွဲဆောင်မှုအပြည့်ရှိတဲ့နောက်လူတယောက်လိုဆက်ဆံတင်ပါတယ်အတိတ်ပဲကတော့ဒီလူကိုရုပ်ရှင်မင်းသားမင်းသမီးတယောက်ဒါမှမဟုတ်နိုဘယ်ဆုရပုဂ္ဂိုလ်တဦးနဲ့မရှာအရေးပေးတာမျိုးဖြစ်ပါတယ်ရှေ့ကိုကန်းညွန့်ပြီးပြောသမျှစကားလုံးတွေမလွတ်တမ်းနားထောင်ကောင်းငိတ်ပြောယေရှုစကားဆိုအတန်နဲ့စကလုံးတွေအရာရှိကျူးဖို့ပါပဲအစွမ်းထက်တာရှက်ရှင်းသိရမှာပါအာယုံဆိုင်နားထောင်တဲ့နီးနာတွေသုံးလို့လဲမနှင်းအမြန်ဆိုသလိုတစ်ဖက်လူတွေရဲ့အတွင်းမနှောနဲ့အကြိုက်တွေဇရိုက်တွေစောင့်ကြည့်လေ့လာမှုတွေကိုနှိုက်ထုတ်နိုင်တာလဲတအံ့တော်တွေ့ရပါလိမ့်မယ်တမူဟုတ်ချင်းမှကိုကိုတိုင်းလဲတစ်ဖက်လူအပေါ်အလေးနက်စိတ်ဝင်စားမှုတွေတကယ်တွေ့လာနိုင်ပါတယ်သူဟာခင်မင်နှစ်လိုပဲကောင်းတဲ့သူပြောတဲ့စကားတွေကလည်းနားလည်မှုရှိရှိနဲ့စိတ်ရှမ်းသာစရာကောင်းတဲ့ဆိုတာသိလာဖို့ရှိပါတယ်ဘရိုင်ယန်ရခဲ့တဲ့အဝေးပြေးပတ်စကားပုံမှာသင်ခန်းစာများကျားတို့ကြားခဲ့ပါပြီတနေ့မှာကျွန်တော်ဟာ၈နာရီကြာဘတ်စကားစီးဖို့ကြုံလာပါတယ်လေရင်နဲ့တွားရမယ့်ခရီးမှာလေရင်အမှုခန်းတွေတပိတ်မှောက်လို့ခရီးစဉ်တွေပိတ်ထားရတာကြောင့်ပါပဲကားပေါ်မှာကျွန်တော်ဘေးခုံလာကျနေတဲ့လူကိုကြည့်လိုက်တော့ဂျင်းဝစ်ဆောင်ဝစ်လို့ဖိုးယိုပါရသမင်အရှိကြီးနဲ့မြစ်ပတ်ပေးရနေတဲ့လူငယ်တယောက်သူနဲ့ခရီးပေါ်လောက်ပြီးခရီးအစဆုံးဘေးကျင်းရှင်ထိုင်တွားရမှာလေလားကျွန်တော်ဘာလို့ရပါမလဲဒီရင်ကြာဘူးနာဝရှိခဲ့တဲ့တကယ်ဖြစ်တဲ့အတိုင်းမူနဲ့ဖြစ်ရှင်တာဖြစ်ဆိုပြီးကိုကူကိုမိတ်ဆက်လိုက်တယ်။တဆက်ထဲမှာသူဘယ်ကလာတယ်လဲ၊ဘာလုပ်တယ်လဲ၊မိကွန်းတွေထုံမိခဲ့ပါတယ်။သူကလည်းကျွန်တော်ဘက်အသာတကြီးလှဲခဲ့ရတာ။သူကလေယာဉ်လုပ်ငန်းတစ်ခုမှာလုပ်နေတဲ့အကြောင်းဒါပေမဲ့လေရင်ငယ်လေးတွေကိုဝါသနာပါတယ်လို့ဆွဲမှတ်ခဲ့တဲ့အကြောင်းတယောက်စီးလေရင်လေးကိုကိုယ်တိုင်ဆင်ပြီးသူရတဝိုင်းမှာမောင်းနှင်ပြန်တန်းခဲ့ကြောင်းနဲ့လေရင်ပြဝဲတွေတောင်ဝင်ပြန်မှုကြောင်းပြောပြခဲ့ပါတယ်ဒီနောက်လေရင်ပြတ်ကျခဲ့တဲ့အတွက်ဒေလူမျောပါဖြစ်ခဲ့ကြောင်းသူသတိရပြန်တဲ့အချိန်မှာရှေးတော့နှစ်ပတ်စလုံးတွင်တွင်ချိုးခဲ့ရကြောင်းတွေထပ်သိရပြန်ပါတယ်ကျွန်တ
จนกาเลยอายุมันจะกันน่าท้องแก่ยมกาเมื่อคนไม่มีอะไรตู้เปลี่ยนเปลี่ยนตัวเนี่ยคาวต์เนี่ยเนี่ยเองไล่ไล่เนี่ยบ่ตู้สีกาเสกวันจะเดียจังเลยมีอาจีทัดตีแก่ยาบาร์เลยน้องสาวน้องดิฉันนายขี่มาเลี้ยจะเดียคาวเนี่ยลุงเอ๋ยเดียวเยาว์บัวเนี่ยส่วนร่างกายเนี่ยนายมันขันชอบมาปีเดียสิ่งเดียวเนี่ยอามันเวียจังคาวคาวจีน่าเล่แก่ยาบาร์เลยตู้เนี่ยจนเอาเลยตะเกียกูจวนตัวเองยินดีเข้มแก่ยาร่าบาร์เลยรู้เนี่ยสิ่งส่วนเองมาจากเงินที่ใช้น้องอ่ะไม่สวยเดียวเนี่ยดูกาแฟต้องนี่แค่ไหนดูกันรู้ขมิ้นก็รอดีเพียงมีจงบุรุษจนเอากูเพื่อเช่นจะทบไปไหนมาเบ้อาซาชิบีสับเปล่าการรอลุงเอ็ดเป็นลูกอ่ะบ่จนเอาไม่จีมันเลยเนี่ยเขาหน้าบีเอียกันโนล่าเลยท่านเนี่ยยอมมาตัวรอบุรุษส่งเพื่ออะไรเด้เนี่ยไอ้วัยยงจีเนี่ยเว้ยยังไม่ชมมูไม่ชมทีวีกูทันจีนี่แกเลยนี่เลยยาวดอฟังเสียงนี่ก็ปูสูแล้วเลยลูเล่ตะโกนลงน้องชีนี่แล้วเว้ยทีเดียวขมิ้งก็บาลุดเลยเสียงมันต้องมาเปล่าอยู่ละฉันเอาเมฆกูตัวก็ปกคลุมตัวมีผีเลยฮึ่มอันนั้นลูเปล่าละอ๋อเลยมาพบกูทำไมไม่เปล่าจะน่ากันเอาแต่เนี่ยไอ้ยากันโน่รอเจ้ามาไอ้ยาดีอุดูกันตีมาเข้าเปล่ากูทำไมแม่ไอ้มันเนี่ยเล่าจุ่ยเรื่องยาจีเตียงกูแม่ลูเดียวเนี่ยเล่ากี่สัตว์ชิงท่าร้ายเลยสิเดยี่ปอกี่สัตว์เลยสิเดท่านเนี่ยเล่าตัวแม่ส่งพี่บีไอ้ยาก็ยงท่าไล่เดโอ้ยสาเลบีทักเฮเดอาลองเซนบีเดมันเอาไปมาเลยนี่ก้องตัวเดอะไรมาพี่ลูเลยถ้าเกิดขมย่าเอ๊ะสิ่งนี้ตัวท่านเนี่ยสั่นเลยแม่ดีสิ่งก็ขมย่ากูช้าน่าจะดูฟันดีไปเลยท่าเว้ยเปรียวยังเนาะสิ่งเนี่ยสิ่งที่เราได้ยุบไปสัญญาว่าแต่ยังมุ่งสิ่งจังพยายามเดียวมาเรื่อยๆคุณสิ่งนี้ก็เนี่ยลุทเทนันเนี่ยที่แกจีมาเรียกพี่มันเองนี่ก็ตัวร้ายถ้าหาสิ่งแต่จังพี่ได้ลุยูซ่าจ้าเลยถ้าไม่แม่มันก็สีว่าได้รู้เนี่ยสัญญาลุตียามาบ้านี่ก็เนี่ยอพยูมูเรียนเนี่ยยิ่งชมไหมมั่วเสียยิ่งไหมวันซาเลบีลุตัวไม่สุดเลยลุชามูเรียนเนี่ยเสียสันนี่เลยแต่นี่พี่ยังไงชอบแต่กูพี่เปลี่ยนเปล่าเนี่ยมูลลายยากะสิ่งที่ตายยาบีนี่กังวลอะไรไปขณะที่แม่ตุนน่าเลือดบ่เป่าตัวเลยถ้าส่วนสิ่งส่วนอื่นเนี่ยกูเรียกสิ่งที่น่ารู้บ้างมีเปล่าเลยชาหน้ามือเลยเล่าได้รับยุ่งเล่าชาหน้ามือก็สิ่งที่น่ารู้กูเสด็จที่นี่ที่บ่ได้มาไปกูสาวเธอมาป่าเลยยุ่งเงินส่วนสามมือปีนารีกูเล็กเจนตายตัวเองยุ่งยุ่งจีน่าท้องเนี่ยยุ่งเป็นบ่เป่าลายออกมาเสียดายน่าท้องมุกโบบีที่อยากทำยังเอาลมนั่งส่วนสีลามาบ้าถ้าหาเบียนบังก้ากูอยากขนาดโบมันมันกันกันใครเสียก้าอดวันมโนมาเส้นมันน่ะตัวเรนเส้นมันน่ะใส่เด็บยูมูเรตุดเด็บเชตุนลาลาลุโซจิมาเร่ก็อยู่ที่ใส่น่าท้องเนี่ยอัดเบียนยาเรโกผัวเนี่ยบางสีไล่เชนอาเพื่อใส่บาลปะอายุวันจ้าเด็กน่าท้องเอาเดียวเพื่อกูชอบตัวบาลีไหมอีพี่ก็บอกว่ามากูกูได้เนี่ยแต่ชาลูเรโกอจูพิวเรสูกาวและกาวเรตบงจียาจีมามาเลยบ้าบุนิวยูสเวสามีนั่นนักกิริยาเนี่ยเสพเสด็จที่อดูเล่าไปน้องน้องลุงมูยี่อายาโยลงงานตบงเนี่ยว่าแต่ยาวยาวเนี่ยพิวจะโซจาบิโซยันแต่แกเพื่อลาเรอได้มูโกต้องมาแต่พัลูกาแต่แกก็สเวสามูชินเนี่ยบงมีพิจาบีพิวต้องมีจักรลงนั้นน้าเวงเอาอายุใส่ปะအကြီးကျယ်စိတ်ဝင်စားတဲ့အမှုရာနဲ့ကိုကိုတူပတ်ရင်းညွှတ်ထားပါဒီတင်ကားလေးအဖို့ဒီလူကကိုကိုသဘောကျရင်ဒေါ်လာတစ်သန်းပေးမယ်အမှန်နဲ့ဟန်လောက်ပြီးတရုတ်ဆောင်ပါသူနဲ့လိုက်လျောညီထွေပြုမှုဆက်ဆံပါဒီလိုနဲ့အချိန်မဆိုင်ပဲကိုကတစ်ဖက်လူအဖို့တကယ်အလေးထားစိတ်ဝင်စားလာရကတကယ်မှော်ဝင်သိတိတွေအရာအထင်အမြင်အယူဆတွေခံစားချက်တွေအတွေ့အကြုံတွေအန်ထုတ်ပြီးကိုင်းများပေးလိုက်တာများကိုအံ့ဩဝမ်းသာသွားရမယ်အထီးပဲပေါ့ရာသက်မှန်ပေါင်းတင်သွားတဲ့မိတ်ဆွေတွေနဲ့ယင်းနီးကျွမ်းမှုဟာဒီနီးနဲ့စားပါတယ်အခန်း24ဘာတွေပြောမလဲဘလို့ပြောမလဲလူတယောက်ရဲ့အကျင့်စရိုက်ကိုသူပြောတဲ့စကားတွေကပေါ်ပြနေတယ်စကားတွေကစာတီးပြအမန်ဒါညွန့်ငင်အကောင်းသူဖြစ်ဖို့ပထမရှေလံကအကြီးကျယ်နားထောင်သူဖြစ်လာရပါမယ်ဒီနောက်တေးကြတာကတော့ကိုစကားပြောရမယ်အလဲကြတာပါပဲကိုဘာပြောရမလဲဘလို့ပြောရမလဲဆိုတာတွေကလည်းတစ်ဖက်သားကိုညှို့ငင်ပြီးတွေ
วยสาวยามาไม่ชีไม่ผิดปาวินในแต่สวนีด้วยแบบบ่ญูเนสวยสาวเนี่ยပြောได้สึกาฉันเอามาเปียวๆนี่ตะแต่ไม่สวยห่องตัวရှိပါတယ်ตัวก็တော့ซีซีวิลเลียมပဲဖြစ်ပြီးနှစ်ပေါင်းများစွာအောင်မြင်ကြောင်ကြားခဲ့တဲ့ပြဇာတ်တရိုက်တာတူပါသူထုံးလို့တင်ဆက်တဲ့ပြဇာတ်တွေအတော်များများကျွန်တော်တရုပ်ဆောင်ကပြဖို့ပါတယ်သူဟာကျွန်တော်တွေ့ခဲ့သမျှညှို့အားအကောင်းဆုံးလူတွေထဲကတယောက်ဖြစ်တာတော့တန်တရားရှိစရာမလိုပါဘူးဒီစာအုပ်ထဲကျွန်တော်ရေးခဲ့သမျှညှို့ဆွဲအားအခြေခံချက်တွေအားလုံးလိုလိုသူ့ကိုစံထားခဲ့တာပါသူ့ကိုကျွန်တော်တို့အခိုက်ဆုံးတစ်ခုကတော့သူပြောသမျှစကားလုံးတိုင်းမှာထောက်ခံအားပေးမှုစိုးရင်ပူပန်မှုစိတ်ဝင်စားမှုမျှဝေခံစားမှုနဲ့ဂရုတစိုက်ရှိမှုတွေအပြည့်အဝပါနေတာပါပဲသူမှာကိုယ်ပိုင်အယူဆအတွေ့အမြင်တွေအများကြီးရှိတယ်လို့အားလုံးလိုလိုခိုင်မာအားကောင်းလာပါတယ်ဒါပေမဲ့အဲ့ဒီစကားတွေဟာလေးစားမှုနဲ့အမြဲဆက်ဆက်နေတာဖြစ်တယ်လို့ပြန်ဆိုင်တဲ့သဘောမပါပဲအကြံဉာဏ်ချင်းဖလှယ်တာတွေလို့ပဲဆိုရပါမယ်မရှိမဖြစ်လိုအပ်တဲ့စကားပြောချွင်းခြင်းမှုပညာကိုပြောဆိုရမယ့်အလယ်မှာပညာသားတွေအတော်လေးပါဖို့လိုပါတယ်ရေးပြရရင်နောက်တဥ္စာလောက်ရှိသွားမှာပါဒီတော့မျက်လုံးအကြည့်ရင်ဆက်တွေ့တာကပဲစလိုက်ကြရအောင်ဒါပေမဲ့မတူရှားနာတဲ့တခြားရှူတော့ကကြည့်ဖို့ပဲဖြစ်ပါတယ်တခါကတိုင်းမဂ္ဂဇင်းကြီးကတခြားမီဒီယာကနေမခဲခေါ်ပါရှော့နဲ့အရေးကြီးတဲ့အင်တာဗျူးတစ်ခုပထမဆုံးလုပ်နိုင်ခဲ့ပြီးရုရှားသမ္မတကြီးနဲ့တွေ့တွေ့ပါတယ်သူဆိုဗီယက်ပြည်ထောင်စုရဲ့သမရရာထူးရခဲ့တဲ့အဓိကအကြောင်းရင်းတွေထဲမှာတကူဩဇာရှိသလောက်ဆက်သွယ်ရေးကောင်းမှုနဲ့စီးပွားရေးနဲ့နိုင်ငံရေးပြုပြင်ပြောင်းလဲတဲ့အကြံဉာဏ်တွေစွမ်းအားအပြည့်နဲ့ရှိတာလည်းပါပါတယ်။သူ့ရဲ့စွမ်းအားအကောင်းဆုံးဆက်သွယ်ရေးကျွမ်းကျင်မှုကိုတိုင်းမဂ္ဂဇင်းဆောင်းပါးရှင်သတင်းတော့ကခုလိုရေးခဲ့ပါတယ်။သမရကြီးကော်ဘာရှော့နဲ့တွေ့ဆုံချိန်မှာပထမဆုံးသတိပြုမိလိုက်တာကသူ့မျက်လုံးတွေပဲဖြစ်ပြီးကြီးမားသလောက်စိုက်ကြည့်ပုံတွေမှာအစွမ်းတကူတွေနဲ့ဆူရှာတောက်ပါနေတာပါပဲကျွန်တော်တို့ဟာမျက်လုံးနဲ့ဆက်သွယ်မှုကောင်းကောင်းအသုံးချတဲ့လူတွေနေပါတယ်မျက်လုံးအကြည့်တွေအစွမ်းထက်အောင်ကြိုးစားဖို့ကညှို့ငင်ဆွဲဆောင်မှုမြင့်မားတဲ့အရွယ်တွေအဖြစ်နဲ့ရည်ကြီးလာပါတယ်လူကိုကြည့်ပုံကြည့်နေစကားပြောခိုင်းမှာတုံးတဲ့မျက်လုံးအကြည့်ရဲ့စီးမြင့်တွေဟာနားထောင်ချိန်တုန်းကကြည့်တဲ့မျက်လုံးတွေနဲ့ခွာရှားသွားပါပြီတရားရှင်ပြောနေတယ်ဆိုရင်တခြားလူရဲ့မျက်လုံးတွေကိုကြည့်တာ85ရာခိုင်နှုန်းထက်မပိုရပါဘူးတစ်ချိန်လုံးမပြတ်စိုက်ကြည့်နေတယ်ဆိုရင်တော့အတင်းဖိအားပေးသလိုဖြစ်သွားပါမယ်မျက်လုံးအကြည့်များတာဟာတခြားလူကိုမလောက်တန်အောင်နယံမှာတန်နဲ့ရိုက်ထားသလိုဖြစ်နေမှာပါဆွဲဆောင်မယ့်အစားပြင်းထန်လွန်ရာရောက်ပါတယ်အမှန်တော့ပြောလိုက်အခဲခတ်လိုက်နဲ့အကြည့်ကစူးပေမဲ့တိမ်တိမ်မွေ့မွေ့ရှိနေတင်ပါတယ်တကယ်လို့တခြားတယောက်ကကိုစီကမျက်လုံးတွေတစ်ချက်လေးမှမခွာပဲကြည့်နေကောဘလို့နေမလဲဒီလိုတတ်တမ်းမှတ်ထဲစိုက်ကြည့်ထားတာမျိုးကရန်လိုတဲ့အကြည့်ဖြစ်နိုင်သလိုရှင်းလျှောက်တဲ့အကြည့်လိုလည်းခေါ်နိုင်ပါတယ်ရုပ်ရှင်တွေထဲမှာလူစိုးတွေစကားပြောတဲ့အခါစိမ့်စိမ့်ကြီးစိုက်ကြည့်တာမျိုးတွေ့ဘူးပါလိမ့်မယ်လူစုလူဝေးချမ်းမှာပြောပါပြီကိုမျက်လုံးတွေကတယောက်ပြီးတယောက်တက်လက်စီအေးအေးတက်တာကြည့်ဖို့လိုပါတယ်တရားကိုတစ်ခါပဲကြည်ပါမျက်လုံးတွေကကိုပြောတဲ့စကားအတိတ်ပဲပေါ့မပေါ့စိတ်ဝင်စားမှုရှိမရှိကြည်ကြည်တတစူးစမ်းအကက်ခတ်တဲ့အကြည့်ပေါ့ဒီစကားဝိုင်းမှာကိုပြောနေတဲ့လူတိုင်းကကိုရဲ့နှွေးထွေးလန့်လွဲမှုနဲ့အာယုံဆိုင်မှုကိုခံစားရရှိနိုင်မဲ့သဘောပါပဲညှို့ယူဆွဲဆောင်ရေးလက်နက်ကရိယာများကိုနဲ့စကားပြောတဲ့လူဘယ်သူ့ကိုမဆိုရှုံးလန့်ရှုံတာတဲ့မျက်လုံးနဲ့ကြည်တတ်အောင်လေ့ကျင့်ပါဒါပေမဲ့အလွန်ကြုံကြီးမကြည့်ပါနဲ့တခြားလူရဲ့မျက်လုံးတွေကိုတွေးဆုံခြင်းရဲ့85ရာခိုင်နှုန်းကနေ85ရာခိုင်နှုန်းထက်ပိုမကြည့်တင်ပါဘူးတစ်ဖက်လူရဲ့မျက်လုံးတွေထဲကိုအပေါ်ယံရှက်ကြည့်တာမျိုးမဟုတ်ပဲဖောက်ထွင်းကြည့်တတ်ဖို့လိုပါတယ်အဲ့ဒီအကြည့်မျိုးကမင်းเจ้าငါတည်တယ်လို့ပြောလိုက်တဲ့အတိတ်ပဲဆောင်းပါတယ်အရေးကြီးဆုံးကတော့ကိုယ့်အကြည့်မှာရင်ပြခတ်ထံမှုတွေမှာပါပဲနှစ်လိုပဲကောင်းအောင်ခင်မင်းနဲ့အကြည့်ကြီးလင်းနဲ့အကြည့်ဖြူစင်နဲ့အကြည့်စီယုံဆွဲဆောင်နဲ့အကြည့်
ညှို့တက်ပါတဲ့အကြည့်တွေဖြစ်ပေါ်ပါပဲ။အခန်း25ဘေးနှစ်ဖက်ကိုကြည်ကျင်းစကားဟာမနောဝိညာဉ်ရဲ့အမှန်တရားပါ။လူတစ်ယောက်စကားပြောပြီးဆိုရင်သူ့ပုံသူပေါ်တာပါပဲ။ Publius Cyrus စကားပြောဆိုတဲ့အခါနားထောင်သူရဲ့ဘေးနှစ်ဖက်ကိုကြည်တာဟာအားကောင်းတဲ့ဆက်သွယ်ရေးနည်းတစ်နည်းဖြစ်ပါတယ်။နားထောင်သူရဲ့ကောင်းနှစ်ထင်ပေပညာကိုခဏတစ်ပြုတ်ကြည့်ပေးပါ။သူ့မျက်လုံးတွေကိုအာယုံဆိုင်နေရကနေမျက်နှာဘေးကိုတအောင်လေးကြည့်ပေးတာကိုဆိုလိုပါတယ်။ဒီလိုဘေးတွေကိုအကြည့်လွဲပြီးပြက်တောင်းပြက်တောင်းနဲ့တစ်ချက်တစ်ချက်ကြည့်ပေးတင်တာတော့အမှန်ပါပဲ။နားထောင်သူရဲ့ကောင်းပေါ်ကိုဘယ်တော့မှကြုံမကြည့်ပါနဲ့။ဒါဟာသူ့ကောင်းပေါ်မှာတခုခုရှိနေဖြစ်နေလို့ဒါမှမဟုတ်တခြားအာယုံရောက်သွားတာလို့ထင်စရာရှိပါတယ်။သူမျက်လုံးမျက်နှာအောက်ကိုမကြမကြကြည့်ရင်လဲသူတို့မျက်နှာပေါ်မှာကြည်စရာအနာစာတစ်ခုရှိနေရရောက်တယ်လို့အဝိစာရင်းမသိမရဲ့ဖျော်ဖျဲဖြစ်နေလို့လားဆိုပြီးတန်တရားဝင်သွားနိုင်ပါတယ်မျက်လုံးကနေခွာပြီးအစွန်းနှစ်ဖက်ကိုကြည်တာကတခြားအရာတွေတခြားလူတွေကိုကြည်တာမဟုတ်ဘူးဆိုတဲ့အဓိပ္ပာယ်ကိုပြခွင့်ပေးတာပါပဲဒီအပြင်နားထောင်လူတွေအပေါ်ကိုယ့်ဘက်ကတအားကြီးဖိနှိပ်ထားတာမျိုးမဖြစ်အောင်ဖြေလျှော့ပေးတဲ့သဘောလည်းပါပါတယ်ညို့ယူဆွဲဆောင်ရင်လက်နက်ကရိယာများကိုပြောနေစမှာတစ်ဖက်လူရဲ့နားနှစ်ဖက်ဘယ်ညာကိုတလက်စီရွှေ့ပြောင်းကြည့်ရကသူ့ပါးစပ်နဲ့သူ့မျက်လုံးတွေကိုပြန်ကြည့်တာကိုလေ့ကျင့်ပါဒီအကြည့်တွေကအကြာကြီးမဟုတ်ပဲအချိန်တိုးတောင်းရပါမယ်20စက္ကန့်30စက္ကန့်တည်းမပိုစေရပါဘူးမဟုတ်ရင်တော့ကို့အာယုံတွေလွင့်ပါသလိုဖြစ်နေပါမယ်ကို့ရည်ရွယ်ချက်ကမျက်လုံးချင်းရှိတ်ဆက်မိဖို့သာဖြစ်ပြီးတစ်ဖက်သားကိုနေရတန်ရခတ်အောင်လုပ်ဖို့မဟုတ်ကြောင်းလဲမှတ်ထားပါအခန်း26စကားကိုဖြည်းဖြည်းမှန်မှန်ပြောခြင်းအတက်မပြောခင်စဉ်းစားပါအမှားမပါအောင်ပြောပါဘလုံးပထွေးနဲ့သိပ်အမြန်ကြီးမပြောပါနဲ့အစီအစဉ်ကြကြနဲ့ပြီးပြီးတတတဲတဲကွက်ကွက်ပြောပါ George Washington လူတော်များများဟာစိတ်လှုပ်ရှားမှုနဲ့တုန်လှုပ်မှုတွေကြောင့်စကားကိုအမြန်ကြီးပြောပြီးနည်းနည်းလေးပဲနားထောင်တတ်ကြပါတယ်ပုံပုံမိတိုင်းအလောတကြီးနဲ့တိတ်မြန်လွန်းတော့စိတ်အနှောက်အယှက်ဖြစ်စရာကောင်းသလိုဘာမှနားမလည်နိုင်တော့ပါဘူးကားလမ်းပိတ်တဲ့နေရာကကားတန်လူတန်တွေစူညံနေလို့ရေဒီယိုတွေကသတင်းတောက်ပြောတဲ့အတန်ကိုနားလည်ဖို့ခံနေသလိုပါပဲရင်တိုက်မှုဖြစ်နေတာလားလမ်းလွဲမရှိတော့ဘူးလားသတင်းတောက်ကတလုံးချင်းပြောမှသိပါတော့မယ်တစ်ဖက်ကဖုံးပြောသူကအာသွက်ရှာသွက်နဲ့ရှားလိုက်သလိုပြောသွားတာဆိုရင်သူပေးတဲ့ဖုန်းနံပါတ်ကနောက်ဆုံးကနန်းသုံးလုံးကိုကိုးချလိုက်မှမဟုတ်ပါဘူးနောက်တစ်ခါပြန်မေးရမှာပဲဖြစ်ပါတယ်ကောင်းကောင်းမကြားရမရှင်းတေချာအောင်ထပ်မေးနေရတာလဲကြုံဘူးမှာပါစဉ်းစားဖို့အရှင်ပေးပါဘူးဝါဝါနဲ့စကားပြောနေတဲ့စကားတွေကိုနားရှံသွားမှတေချာပါတယ်စကားပြောမြန်တဲ့အပြစ်ကအစဉ်သဖြင့်အပြုတ်သဘောမဆောင်တဲ့အပြင်အထင်မြင်တွေလွဲမှားသွားနိုင်တာပါပဲသိချာတော့လုံးနဲ့လူတယောက်နဲ့တွေ့ရင်ဒီလူဘလို့လူစားပါလဲဆိုတဲ့အတွင်းမျိုးစိတ်ထဲမှာပေါ်မလာပေဘူးလားတပတ်ရက်ကားတွေရောင်းတဲ့လူကျွမ်းကျင်တဲ့လူလည်းကြိုးကန်ရှယ်လဲခြင်းတဲ့လူကိုစိတ်ဝင်စားဆုံးအလုပ်တစ်ခုကိုလုပ်ဖို့အတင်းတွန်းပို့တဲ့လူတွေမျက်စိနဲ့မြင်အောင်မလာဘူးလားအမြန်တက်တုပ်ရိုက်ပြောတဲ့စကားဆိုတာကပြောသူရောနားထောင်သူအဖို့ပါစဉ်းစားခြင်းပဲသိရပါမလဲငါစကားနွားရတစ်ဖက်သက်တိုင်ခံပြောရလဲရောက်ပါတယ်ဒီအတွက်ကျန်တဲ့လူကိုအာမနာကိုခြင်းမစားရရောက်ပြီးရိုးသားမှုမရှိသလိုဖြစ်နေပါတယ်ဒီလိုလူမျိုးတွေကသူပြောချင်တာပြောဖို့သာစိတ်ဝင်စားတာပါမြန်မြန်ပြောတာဟာညှို့ငင်ဆွဲဆောင်မှုရဲ့အစွမ်းအာနိသင်ကိုပြတ်ပြားစေမှာတင်ကြပါတယ်အရှင်လျှော့ပြီးပြောတဲ့နည်းကပိုကောင်းအမြန်ပြောတဲ့အကျင့်ကိုဘယ်နည်းနဲ့ဖြောင်းမလဲဖြောက်တဲ့နည်းကတော့နည်းတောင်ရှိပါတယ်ပထမနည်းကိုအခုလောလောဆယ်ပဲပြောပါမယ်အရှင်ချော့လိုက်ကိုပါပဲဒုတိယနည်းကတော့အခန်း29မှာရေးထားတဲ့အတန်တိတ်ပြီးငြိမ်သက်ရှင်ကိုစကားပြောတော့မှဘလို့သုံးရမလဲဆိုတာလေ့လာသင်ယူတာပဲဖြစ်ပါတယ်ကိုကစကားပြောမြန်လွန်းတယ်လို့အချိန်ချင်းပြောတာခံရတယ်ဆိုရင်စိတ်နဲ့ထိန်ချုပ်လို့ရပါတယ်ဒါကိုတက်တာဆုံးတဲ့ဝင်ပြီးအနားယူတယ်လို့ခေါ်ရမှာပါပဲကိုအမှုရာစကားမှာပြောခဲ့သလိုလူချင်းအနီးကပ်နေတာဟာကျူကျော်ရရောက်သလိုဝေးလွန်းပြန်ရင်လည်းစိမ့်ကားတယ်ဖြစ်နေပါမယ်ဒီတော့တကူစားကန့်သက်နယ်ပယ်ထဲမှာနေရတာပါဒ
ดีอันใดเมื่อจะนอนรู้กูเที่ยมาเลยตัดตาตรงทาวีมาย่องมาลงทิ้งทายาเมื่อตะกอบะแต่ขาดยังกูเนี่ยจวนตัวเองไม่ชีเดอโลแต่นี่ตามมามาเข้าแต่เราตัวคู่กูเราอยากได้เช่นมาสิ่งเท่ากับกติกาเอาเนี่ยมาแต่มาตาขันใจมาบ้าเบ้เราตัวคู่กูนี่ห้องจีตัวคู่เนี่ยอาทิตย์จะเปลี่ยนเราเคยนำอยู่เลยสีแดงอะไรจันทร์เราอารมณ์อะไรเจ้าส่วนนี้แต่เด็ดแต่ดูอะไรบ้าชีก้าเล่เป็นอย่างเราเลือดกูไล่เส้นตัวลูนี่บีสมาเจ้ากันอากงต้องมียงทวดจารามิวเราอยู่เราเสียใจเลือดกูเราได้เจ็บปานในบ้าบีนิสัยดูว่าเนื้อเส้นเราเนี่ยจะเจนวิสูเลยปัทุตเลยเปลี่ยนเต็มเสียมลูกบ้าวชูพนันสีเดียวสว่าโซปัทมาเปเปกุสุเมปีมาญาบันเนวเมแต่เสด็จญาบักกับพนันจูโกชิเมน้ำมาเปเปกุชิเมที่ลูกมาเอาละสุลูรากาส่วนนี้เจนโกเผาโกขัดเดปีนบุกาเลยอดอจูซายามาเวทำให้แม่มะก้าวเนี่ยเจนโกรอมาเพียงมันเนี่ยเปียงเลยเปียโกชิบาร์เราเดလုံးရင်ရှုပ်လိုက်ရင်တော့စကားပြောမြန်တဲ့အကျင့်ကိုဖြည်းဖြည်းမှန်မှန်ပြောတတ်တဲ့အကျင့်ဖြစ်အောင်အချိန်လျှော့ဖို့စိတ်ကိုထိန်းချုပ်ပြီးပြောင်းလဲဖြစ်ဖို့ပါပဲရိုးစင်းလွယ်ကူတဲ့လက်တွေ့စမ်းသပ်မှုတစ်ခုကျွန်တော်ရဲ့နှီးနှောဖလှယ်ဝယ်တွေမှာမကြာခဏဆိုသလိုလက်ပိုက်ခိုင်းလိုက်ပြီးမိတိလက်ကအပေါ်ဘက်မှာရှိတယ်လဲလို့သတိထားကြည့်ဖို့ပြောပါတယ်ပြီးတော့မှအောက်ကလက်ကိုအပေါ်ကထပ်ပြန်ပြီးလက်ပိုက်ခိုင်းပါတယ်စာဖတ်သူကိုယ်တိုင်လုပ်ကြည့်ပါနင်းနေတော့ထူဆန်းသွားလို့လို့မခံစားရပဲဘူးလားအချင်းဟောင်းတစ်ခုကိုပြောင်းဖို့ကြိုးစားရမှာလဲဒီအတိုင်းပါပဲဒါပေမဲ့ကြီးပြင်းလာမှုနဲ့ဖွံ့ဖြိုးတွတ်တက်မှုအလုံးဟာအနေရှောင်းတဲ့တတ်တာဆုံးလွတ်လပ်တဲ့ဆုံးနယ်ပဲကနေမလွတ်မလန့်မတက်မတာရှုပ်တည်ထားရတဲ့နယ်ပဲတဲ့ကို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 အတ္တမတွင်းပြီးတွန်းတင်ခဲ့ရတာပဲဆိုတာကျွန်စဉ်းစားကြည့်သိနိုင်ပါတယ်ကျွန်တော်တို့ရေးသားဟိုအရှောင်းလိုက်တဲ့အချင်းကိုစိတ်မခွန်နိုင်ရင်အပြောင်းလဲပဲတော့မှဖြစ်လာမှာမဟုတ်ပါဘူးဒါနဲ့အမျှတိုးတက်မှုနဲ့ပိုကောင်းလာစရာပဲရှိပါတော့မလဲမကောင်းတဲ့အကျင့်ဟောင်းတွေကတေဖို့ခဲရင်ပါတယ်စကားမြန်မြန်ပြောတတ်တဲ့ဇယိုက်ဟာစွပ်ပေးပြီးတွေ့ကန့်နေတက်စမြဲပါခံစားချက်ပြင်းထန်ပြီးစိတ်သိမ့်လှူရှာတတ်တဲ့အကျင့်ရှိရင်အရေးကြီးတဲ့ကိစ္စတွေမှာစိတ်ကိုလျှော့ဖို့ကြိုးစားရမှာပဲဖြစ်ပါတယ်ဒီနည်းတစ်ခုတည်းနဲ့ပဲကိုယ်စကားပြောတဲ့အချိန်ကိုလျှော့နိုင်သမျှလျှော့နိုင်တဲ့အစွမ်းကိုဖန်တီးနိုင်တယ်ဆိုတာတဘောပေါက်ပါဖြည်းဖြည်းမှန်မှန်စကားပြောတတ်အောင်လေ့ကျင့်မှုကိုထိန်းထားဖို့အရေးကြီးပါတယ်ကိုယ့်အတွက်လွတ်လပ်ပြီးတက်တာတဲ့နယ်ပယ်အသစ်ကိုစကားပြောရမှာအစပြိုးပြီးတိုးတက်အောင်အချိန်သိမချာပဲဖန်တီးနိုင်မှာပါဒီတစ်ခါမှာသိမြန်လွန်းတဲ့ပြောဆိုမှုကကိုယ့်အတွက်တက်တာမှုမရှိတော့တာကိုခံစားသိလာရပါလိမ့်မယ်ဘာကြောင့်ဆိုဖြည်းဖြည်းချင်းပြောတဲ့အချိန်နဲ့ဤတကကိုယ်အတွက်ပေါ်ပြီးတက်တာတာနားလည်လာလို့ပါစိတ်ရောကိုယ်ပါမပင်ပန်းတော့တာတွေ့ရသလိုနားထောင်သူအတွက်လည်းပေါ်ပြီးတက်တောင်းတက်တာနဲ့အဆင်ပြေတာလည်းမြင်နိုင်ပါတယ်ဖြည်းဖြည်းမှန်မှန်ပြောဆိုတာကဆက်ဆံရေးမှာအများကြီးအကျိုးပြုတာကိုလည်းကိုယ်တွေ့ကြုံလာရမှာမလွယ်ပါဘူးညှို့ယူဆွဲဆောင်ရင်းလက်နက်ကိရိယာများတက်တာစုံတွေကရုံထွက်ပြီးမြင့်မြင့်မာမာပေါ်ပြီးအောင်မြင်မှုရစေမယ့်အမှုပညာဆန်တဲ့မြေပေတဲ့ကူပြောင်းဖို့လေ့ကျင့်ခန်းတစ်ခုကတော့ဒီလိုပါ1 recorder အသံဖမ်းဆက်တစ်လုံးနဲ့စာတပုတ်ကိုအသံချက်ချင်းနဲ့ဖတ်တာကိုအသံတွင်းထားပါပြီးတော့ကိုယ်ပုံဝင်မကြတဲ့အသံနှုန်းဖြစ်တဲ့ဖြည်းဖြည်းမှန်မှန်လေးစကားပြောပါကိုယ့်ရဲ့ငကိုအသိဉာဏ်ကအရင်လိုပဲမြန်မြန်ပြောဖို့တိုက်တွန်းရေးဆိုပါလိမ့်မယ်ခရူးမဆိုင်ပါနဲ့now recorder ကိုပြန်ဖွင့်ကြည့်ပါကိုကဖြည်းဖြည်းနည်းနည်းပြောလိုက်ပေမဲ့ထွက်လာတဲ့အတန်ကကြီးလင်းပြတ်သားပြီးနားထောင်ကောင်းနေတာတွေ့ရလိမ့်မယ်ကိုအတန်တွင်းတာကိုမိသားစုဝင်သို့မဟုတ်မိတ်ဆွေတယောက်ကိုနားထောင်ခံပြီးတကယ်ကောင်းမကောင်းပြန်စစ်ဆေးကြည့်ပါနဲ့ဒီနေ့တိုင်း recorder သုံးပြီးမိတ်ဆွေတယောက်နဲ့အပြန်လည်စကားပြောပါကိုအတန်ရှင်ကနည်းနည်းနှီးသွားတယ်ထင်ရတဲ့တိုင်အောင်တစ်ဖက်ကမိတ်ဆွေတွေအတွက်နားထောင်ကောင်းတယ်လို့ပြောစရာဖြစ်မှာပါတိထားဖို့ကစောစောပိုင်းကကိုပြောနေကြတဲ့နှီးသွားလို့စိတ်ထဲတစ်မျိုးကြီးခံစားရမှုရှိကိုရှိရပါမယ်ဒီလိုမှမခံစားရရင်တော့ကိုအကျင့်ဟောင်းတိုင်းအမြန်ကြီးပြောနေမိတာပဲဖြစ်ပါလိမ့်မယ်မှတ်ချက်နှုတ်မှုရေးရာကျွမ်းကျင်မှုမှာခုလိုဖြည်းဖြည်းမှန်မှန်ပြောတတ်ဖို့အပြင်ရှိုးရှိုးသားသားနဲ့နားဝင်ဖို့သုံးဆွဲတဲ့စကားလုံးတွေလှပထီရောက်ဖို့အပြောလိမ်မာဖို့တွေကလည်းနောက်ဆက်တွဲထလောင်းရမယ့်အရေးရှင်တွေပါ